ဂရီလိုက်စားမှုနဲ့ပတ်သက်ပြီးအစ္စရေးဝန်ကြီးချုပ်နေတန်ယာဟုကိုရဲတပ်ဖွဲ့ကစစ်ဆေးမေးမြန်းဖို့စီစဉ်နေတယ်လို့အစ္စရေးသတင်းမီဒီယာတွေရဲ့ဖော်ပြချက်ကို AFP သတင်းမှရေးသားဖော်ပြထားပါတယ်။သတင်းမီဒီယာတွေရဲ့ဖော်ပြချက်နဲ့ပတ်သက်ပြီးအတည်ပြုချက်ပေးဖို့ကိုတော့အစ္စရေးရဲတပ်ဖွဲ့ကငြင်းဆန်ထားတယ်လို့သိရပါတယ်။အစ္စရေးဝန်ကြီးချုပ်နေတန်ယာဟုဟာအာဂရီလိုက်စားမှုတွေမှာပါဝင်ပတ်သက်နေတယ်ဆိုပြီးအရင်ကာလတွေအတွင်းကလည်းရဲတပ်ဖွဲ့ရဲ့စစ်ဆေးမေးမြန်းခံထားရတာဟာ၄ချိန်ရှိပြီဖြစ်တယ်လို့သိရပါတယ်။အခုတဖန်အရင်အမှုတွေနဲ့မပတ်သက်ပဲတီးခြားစစ်ဆေးမှုနှစ်ခုမှာနေတန်ယာဟုကိုရဲတပ်ဖွဲ့ကစစ်ဆေးမေးမြန်းဖို့စီစဉ်နေရဖြစ်တယ်လို့လည်းသတင်းမီဒီယာတွေမှာရေးသားဖော်ပြထားပါတယ်။သတင်းမီဒီယာတွေမှာဖော်ပြထားပါတယ်။နေတန်ယာဟုဟာသူ့ကိုထောက်ခံတဲ့လူချမ်းသာတွေထံကနေဇိမ်ခံပစ္စည်းတစိုးလက်ဆောင်တွေကိုလက်ခံရယူထားတယ်လို့တန်တရားရှိခံနေရတာလည်းဖြစ်ပါတယ်။အဲလိုလက်ဆောင်ပေးထားတဲ့သူတွေထဲမှာနေတန်ယာဟုရဲ့ကာလာကြာရှည်ရင်းနှီးခဲ့တဲ့မိတ်ဆွေတဦးဖြစ်တဲ့အစ္စရေးစီးပွားရေးလုပ်ငန်းရှင်နဲ့ဟောလိဝုဒ်ရုပ်ရှင်ထုတ်လုပ်ရေးသမားတဦးဖြစ်သူအာနိုမီချန်လဲပါဝင်တယ်လို့သိရပါတယ်။သူဟာနေတန်ယာဟုကိုတံမိုးကြီးတဲ့ Secret တက်တာဘူးတွေအပါအဝင်ဒေါ်လာတောင်းချီတန်ကြီးရှိတဲ့အခြားလက်ဆောင်တွေကိုပေးထားခဲ့သူတဦးဖြစ်တယ်လို့လည်းသတင်းမှာဖော်ပြထားချက်အရသိရပါတယ်။အစ္စရေးဝန်ကြီးချုပ်နေတန်ယာဟုကတော့သူ့အပေါ်ဆွဆွဲထားချက်တွေအားလုံးကိုအစဉ်တစိုက်ပယ်ချထားခဲ့ပြီးအဲဒီဆွဆွဲချက်တွေဟာနိုင်ငံရေးပြိုင်ဘက်တွေကသူ့အပေါ်ပြစ်မှတ်ထားပြီးတိုက်ခိုက်နေကြတာဖြစ်တယ်လို့ပြန်လည်ခြေပပြောဆိုထားခဲ့ကြောင်းလည်းသိရပါတယ်။